ပြည်သူလူထုရဲ့အတန်ကိုပုံမိုချနိုင်ဖို့နဲ့ပြည်သူတွေကြားထဲကတကယ်ခံစားနေရမှုတွေကိုအမှန်တိုင်းတင်ပြနိုင်ဖို့အတွက်စုံစမ်းစစ်ဆေးကော်မရှင်မှာမပါဝင်လိုတာဖြစ်တဲ့အကြောင်းဒီဇင်ဘာ3ရက်နေ့ညနေမှာ87မျိုးဆက်ကျောင်းသားများအဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ ကော်မရှင်ကိုလိုအပ်တယ်လို့ကုညီပံ့ပိုးဖို့တရားနီလန်တစ်ခုကိုရွေးချယ်လိုက်တာဖြစ်တယ်လို့ကိုမင်းကိုနိုင်ကပြောဆိုလိုက်ပါတယ်။ကော်မရှင်အတန်းကိုဝင်ပါလေမဟုတ်ဘူး။ကျွန်တော်တို့ကော်မရှင်မှာကြည့်လိုက်တယ်။ကြည့်တဲ့အခါမှာလုံလောက်တယ်ဆိုရတယ်။ကော်မရှင်အပြင်မှာကျွန်တော်တို့လှုပ်ရှားတယ်အများကြီးရှိတယ်။အဲ့တော့လွတ်လပ်တယ်ဆိုတဲ့ညမှာတော်တော်လေးလေးနဲ့လှုပ်ရှားသွားလာလို့ရတာမ
အဲ့လဘရောင်းတောင်မှာကျွန်တော်တို့သွားတဲ့အခါမှာအဲ့ဒီကကြွားတယ်26ကကြွားတယ်ဒီတက်လာတဲ့အခါမှာကျွန်တော်တို့ထူးထူးခြားခြားအသစ်ဆန်တဲ့တို့ဒီမို့တို့လူတကာကိုမပြောသေးတဲ့ကိစ္စတွေကိုကျွန်တော်တို့နားနဲ့နားထောင်လို့ပြောပြပါအဲ့ဒါမျိုးတွေကျွန်တော်ရတာအကုန်လုံးကော်မရှင်ကိုကျွန်တော်ပို့မှာပါဘာကြောင့်လဲဆိုတော့အဲ့ဒီကော်မရှင်ပို့အားကောင်းဖို့လည်းအရေးကြီးတယ်အဓိကချက်ကတော့အဲ့ဒီကော်မရှင်ကိုတရားမျှတတဲ့အချက်လက်တွေအမှန်အကုန်လုံးရောက်သွားဖို့ပဲအဲ့ဒါမျိုးကျွန်တော်သဘောထားတယ်ဒါကြောင့်မို့တို့ရဲ့ကော်မရှင်လွတ်လပ်တာကိုလည်းကျွန်တော်တို့ကလက်ခံရလိမ့်မယ်တစ်ဖက်ကလည်းဒီဟာပုံမှန်အားကောင်းအောင်လို့ကျွန်တော်တို့ကဝိုင်းပြီးတော့အပြည့်အဝထောက်ခံတယ်အားပေးမယ်ကျွန်တော်တို့အလုပ်လည်းဝိုင်းလုပ်မှာစုံစမ်းစစ်ဆေးရေးကော်မရှင်မှာပါဝင်ခဲ့ရင်ပြည်သူလူထုနဲ့ထိတွေ့တဲ့အခါအကန့်အသတ်တွေရှိနိုင်တာကြောင့်ဒီလိုဆုံးဖြတ်ခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုကိုမင်းကိုနိုင်ကိုကိုကြီးကိုပြုံးချူကိုချင်းမီကိုထေးကျွဲတို့ဦးဆောင်ပြုလုပ်တာဖြစ်ပြီးမူလကကော်မရှင်အဖွဲ့30ကျော်အစားဒေါအောင်ဆန်းစုကြည်ဥက္ကဋ္ဌအဖြစ်တာဝန်ယူတဲ့16ဦးပါအဖွဲ့နဲ့ပြန်လည်ပြောင်းလဲဖွဲ့စည်းလိုက်ကြောင်းသမရယုံကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။